မိတ်ဆွေများအားလုံးပဲမင်္ဂလာပါဒီနေ့မျှဝေပေးမယ့်အကြောင်းကတော့ဂိမ်းဆော့နေတုန်းမှာဖုံးဝင်လာမယ်ဆိုလို့ရှိရင်အစအပြန်ပြန်ရောက်သွားတာကိုကိုရောက်တဲ့နေရာနေပြီးတော့ပြန်ပြီးကစားလို့ရအောင်ဘလို့လုပ်ရမယ်ဆိုတာမိတ်ဆွေတို့ကိုမျှဝေသွားမှာဖြစ်ပါတယ်ဖုံးရဲ့စတန်ထဲကိုဝင်လိုက်ပါခင်ဗျာပြီးရင်အပေါက်ဖုံးနေရာထဲကိုဝင်ရမှာဖြစ်ပါတယ်ဒီနေရာမှာတော့တချို့ဖုံးတွေမှာ detail info ဆိုပြီးတော့ရှိနေမှာဖြစ်ပါတယ်ဟုတ်ပြီကျွန်တော်မိတ်ဆွေတို့ပြနေတဲ့ဖုန်းကတော့ Redmi 9A ဖြစ်ပါတယ်ဒီမှာတော့ MIUI version ဆိုတာရှိပါတယ်ခင်ဗျာမိတ်ဆွေတို့ဖုန်းမှာလည်းပဲဒီ MIUI version ဆိုတာကိုတွေ့အောင်ရှားမှာဖြစ်ပါတယ်ပြီးရင်ဒီ MIUI version ကို9ချက်တောက်လိုက်ပါ1 2 3 4 5 6 9 9ချက်တောက်ပြီးပြီဆိုရင်ကျွန်တော်တို့ဘက်နဲ့ပြန်ထွက်လိုက်ပါပြီးရင်ကျွန်တော်တို့အပေါ်ဆွဲတင်လိုက်ပါဒီနေရာမှာအဆက်30နဲ့ additional setting ဆိုတဲ့နေရာရှိပါတယ်အဲ့နေရာလေးကိုဝင်လိုက်ပါခင်ဗျာဒါဆိုရင်တော့ကျွန်တော်တို့ဒီမှာ developer option ပေါ်နေဖြစ်ပါတယ်ဒီ developer option နေရာလေးကိုဝင်လိုက်ပါခင်ဗျာပြီးရင်ကျွန်တော်တို့ကဒီမှာ background process ဆိုတာကိုရှားမှာဖြစ်ပါတယ်ဖြည်းဖြည်းချင်းကျွန်တော်အပေါ်တင်ပြီးတော့ရှားမှာဖြစ်ပါတယ်ဒီနေရာမှာ background process limit ဆိုတာရှိပါတယ်အဲ့ထဲကိုဝင်လိုက်ပါခင်ဗျာဟုတ်ကဲ့ပြီးရင်အောက်ဆုံးမှာရှိတဲ့ add mode for process ရနေရာလေးကိုဝင်ပြရမှာဖြစ်ပါတယ်ဟုတ်ကဲ့ဒါဆိုရင်တော့ဂိမ်းဆော့နေတော့ဖုံးဝင်လာမယ်ဆိုရင်လည်းပဲပြန်မထွက်တော့ဘဲနဲ့မူလရောက်တဲ့နေရာနေဆက်ပြီးတော့ပြန်ကစားလို့ရမှာဖြစ်ပါတယ်ခင်ဗျာဒီနေ့ဖို့ဒီဗီဒီယိုလေးကိုတင်ပြလိုက်ရပါတယ်ဗီဒီယိုလေးဟာလည်းပဲမိတ်ဆွေတွေအတွက်အကျိုးရှိမယ်လို့ထင်ပါတယ်ခင်ဗျာဗီဒီယိုအဆုံးထိဝင်ရောက်ကြည့်ရှုတဲ့အကြောင်းအထူးပဲကျေးဇူးတင်ပါတယ်အားလုံးပဲရှင်လန်းချမ်းမြေကြပါစေ